ကျေးဇူးတင်ပါတော့ခြေလှမ်းမှာဆိုခြေလှမ်းခွေးတက်ပစံစမ်းနဲ့ရေကြီးတဲ့ပြောတာဟုတ်လားပြောမယ်အာဒီကြီးနေစီလိုက်လာတာအပေါ်လဲမစွန့ဟာအလေးလဲမစွန့ဟာနဲ့စိတ်ချဝင်ချုပ်ဖြစ်တော့မယ်ကျွန်တော်အလောက်ကလောက်ကလားတမျိုးဒီဟာတွေကပြောတာတွေကတမျိုးဆိုတော့ကျွန်တော်ကြတော့စိတ်တည်ညစ်လာစိတ်ညစ်တဲ့ဆိုတော့ကျွန်တော်ကောင်မလေးကိုကျွန်တော်စိတ်သူ့ကိုကျွန်တော်စိတ်ညစ်တာမဟုတ်ဘူ
ါပြီဗောအဲ့တော့ကျွန်တော်အချင်းကုန်းခိုင်းပြီးရှင်းမပြပဲနဲ့ဒီပါဇက်ပေါက်တွေကိုကျွန်တော်ပိတ်ဆိတ်ခြင်းနေပြီဒီပြောနေတဲ့လူတွေအားလုံးကပါဇက်ပေါက်တွေကျွန်တော်ပိတ်ဆိတ်ခြင်းနေပြီအချင်းတိုင်းကျွန်တော်ယူဖို့ယူမှာကျွန်တော်ကောင်မလေးကျွန်တော်ယူရချက်ကရှိပြီးသားဘယ်အတိုင်းတာဘယ်တိုင်းတာမှာကျွန်တော်ယူပါမယ်လို့ဆိုပြီးကျွန်တော်ရင်စင်မှာတန်လိမ့်နိုင်ချပါလေးရနဲ့ဒီလူတွေပြောနေတဲ့တက်ကိုကျွန်တော်ဒီနာအဆင်မပြေတော့မပြေလည်းမပြောကဲအဲ့ဆိုဒီပါဇက်တွေကိုပြောနေတဲ့ပါဇက်တွေပိတ်မှရတော့မယ်ဆိုပြီးကျွန်တော်ပိတ်လိုက်တာပိတ်ပြီးတော့ငိမ့်သွားတဲ့အချိန်မှာကျွန်တော်အလုပ်ကိုကျွန်တော်ဆက်ပြီး run ပြီးကျွန်တော်သွားနေတယ်အဓိကဟန်ရင်းပြပြီးတော့လူကြီးစုံကနဲ့ကျွန်တော်လှုပ်လိုက်တာမဟုတ်ဘူးတကယ်ကိုမိဘဆွေမျိုးအတိုင်းဝိုင်းနဲ့ကျွန်တော်မိဘတွေဆွေမျိုးအတိုင်းဝိုင်းနဲ့ကျွန်တော်ကြက်ကြက်နာနာသွားပြီးတော့ကျွန်တော်မြန်းလိုက်တာမြန်းပြီးတော့ကျွန်တော်မိငါလေးကိုအဆင်ပြေဘယ်နေ့ဘယ်ရက်မှဆောင်မဲဆိုလူကြီးသူမနဲ့ကျွန်တော်နှစ်ဦးနှစ်ဖက်အဆင်ပြေအောင်ပြောပြီးထားလိုက်တာပါဟုတ်အဲ12လပိုင်းထဲမှာအကြမ်းမြင့်ရွေးထားတယ်12လပိုင်းထဲမှာအကြမ်းမြင့်ရွေးထားတာကိုကျွန်တော်နေမှာပဲမင်္ဂလာဆောင်မယ်ပေါ့အဲကျွန်တော်ဒီကအသီးမိတ်ဆွေဒီအမှုမြာရှင်တွေပါမယ်ကျွန်တော်ဆရာသမားတွေပါပြီးတော့ကျွန်တော်တို့ဖြော်ပြေးလေးနဲ့ပေါ့နော်ရောမကြီးကြီးကြဲလေးရောရောတရတော့မိဘတွေလည်းတိုင်ပေးထားတာမိခိုးတဲ့ကြီးကြီးကြဲလေးပေါ့ဗျာကျွန်တော်တို့ရောမဘသူမှမဆောင်သေးတဲ့မင်္ဂလာဆောင်ပုံစံမျိုးလေးဆောင်မယ်ပေါ့အဲ့လိုလေးပေါ့ဘာရမီတွေဖြည့်စွမ်းကြမယ်ဘာတွေမင်္ဂလာကောင်းကျိုးလောက်ခဲလေအဓိကတော့ရေဘေးသွားလူပြစ်တာလေးကတော့ဟိုဒီရေဘေးကြုံနေတဲ့လူတွေအကုန်လုံးကကျွန်တော်တို့ကျေးဇူးရှင်တွေပဲလေအဓိကတော့မြန်မာတိုင်းနိုင်ငံလုံးမှာရှိသောသူတွေနဲ့နိုင်ငံခြားမှာရောက်နေတဲ့ပြည်ပမရောက်ရှင်မြန်မာတွေအကုန်လုံးကဒါကျွန်တော်တို့ရဲ့ကျေးဇူးရှင်တွေကျေးဇူးရှင်တွေတခွာရောက်တဲ့ခါကျတော့နိုင်ငံဘက်ကကူညီမယ်ဆိုတဲ့စိတ်နဲ့ကျွန်တော်ရေးပေးမှာအဲကျွန်တော်ကိုယ်တိုင်လည်းပဲအလူငွေထည့်တယ်ပြီးတော့အခြားအလူရှင်တွေလည်းကျွန်တော်နဲ့ပေါင်းပြီးလုပ်ငန်းရှင်တွေပေါ့နော်ရတဲ့ပတ်သက်ကလေးနဲ့ကျွန်တော်သွားပြီးတော့နှစ်ကြိမ်သွားလှူပေးတာပေါ့ဟုတ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ဟိုစက်ရုံဘွားမှာတော့ဒါပဲဟိုသူ့လုံကိုလုံနေမလို့အရင် supporting မပေးနိုင်ဘူးဆိုပေမဲ့ဒီဘက်ကိုရောက်လာတဲ့အခါကျတော့ तू အမြဲတမ်းနောက်ကနေပဲ तू လှုပ်ပေးလို့ရတဲ့ဟာတွေမှသမျှ तू ကင်မရာနောက်ကွယ်ရင် तू အကုန်လှုပ်ပေးတယ်ဘာမှညင်ညူစရာခုဆိုကျွန်တော်အပြင်ရိုက်ကွေးတွေသွားပြီးကျွန်တော်တို့အခြားဂရုတွေနဲ့ရိုက်ပြီးဆိုရင်ကျွန်တော်တို့ကိုယ့်ဟာနဲ့ကိုယ်လို elite ဆွဲလို့လို့မရဘူးလေသမျှဟာနဲ့လှုပ်တဲ့ခါမြန်လဲမြန်လဲဆိုကျွန်တော်အလားအိမ်တွေတွေ့တဲ့နေမှာချွတ်ပုံဟိုတစားကောင်ဒီစားကောင်အကုန်လိုက်ပြီးမညင်းမညူနဲ့အကုန်လိုက်လှုပ်တယ်ပြီးမျက်လာကိုကြည့်နေတယ်ကျွန်တော်ကင်မရာကြည့်ပြီးဆို तू ဟိုဟာမော်နီတာ तू သွားချောင်းကြည့်တယ်သမျှမော်နီတာကိုဘာဖြစ်နေလားလားအဲ့ကနေကျွန်တော်ကင်မရာရှေ့ကနေထွက်သွားရင်ကျွန်တော်ဗိုက်စာနေတာလားရေစာနေတာလားအာချောက်နေတာလားဘာဖြစ်နေတာသူကောင်းကောင်းခံမှန်းတယ်ကြာတော့တိလာတာပေါ့ကျွန်တော်မျက်နှာကိုအမြဲတမ်းအရေးတကြီးကြီးကြည့်ပါများတဲ့ခါကျတော့ကင်မရာထဲမှာကြည့်သူချောင်းကြည့်လိုက်တဲ့အခါဆိုတဲ့ဟိုဟာကျွန်တော်ဘာဖြစ်နေလဲဆိုတော့သူကောင်းကောင်းခံမှန်းနိုင်နေဟောပါတာပေါ့ကျွန်တော်စောစောပြောနေကြလေကျွန်တော်ဖြစ်တည်ပြီးတော့ဒီဝချမ်းများတောက်ကလေးတင်လဲကျွန်တော်ရိုက်တယ်ရိုက်ပြီးတော့လိုင်းဘော်လေးမှာနည်းနည်းလေးလူတိလာတဲ့အချိန်မှာနည်းနည်းလေးအလုံးဟောပေါ့လမ်းဆိုရင်လမ်းဘိုးလောက်လေးဖြစ်နေတဲ့အချိန်မှာ तू ကဒီလမ်းဖြစ်မြောက်ရေးအတော့ကို तू ကဘီလက်တလုံးဥမာတဲတိတ်တော်၎င်း तू ဝင်ပြီးဒီလမ်းပြီးမြောက်ရေးတော့ तू ဝင်ပြီးပါတွင်ဖြစ်ပြီးတာဖြစ်ပြီးပြီးဆိုကမှလမ်းဖြစ်သွားပြီဆိုမှ तू ကကျွန်တော်ရှောက်ခိုင်းလာရှောက်ခိုင်းတဲ့တကူကျွန်တော်က तू ကျွန်တော်ပါတွင်ဖြစ်ပြီးတာကိုလည်းအကျိုးမရောက်အောင်အားပေးတဲ့သူတွေလည်းပဲကျွန်တော်ဘောမှာကျေးဇူးရှိတယ်ဆိုတဲ့အတော့ကိုသူတို့ရည်မောအောင်ကျွန်တော်ဝါသနာပါတာလေးလည်းဖြစ်နေတဲ့အတော့ကိုကျွန်တော်ခင်းပေးထားတဲ့လမ်းပေါ်မှာကျွန်တော်မပြတ်အောင်လို့ကျွန်တော်တော့ရှောက်သွားတာအဲအဲ့ဒီသဘောလေးပါကြည့်ရမှာတို့ချလောက်လေးတပန်းစန်းနဲ့ရေကြီးကပြောနေဟုတ်လားပြောမဲအာကြီးကြီးနေရှိလိုက်လာတာအပေါ်လဲမစွန့်啊အလေးလဲမစွန့်啊နဲ့စိချုပ်ဝင်ချုပ်ဖြစ်တော့မဲအာနာဝါဆိုတော့ကိုနှစ်ဆိုတဲ့တမိစားတတမှာဒီယောက်ျားလေးပြဿနာမရှိဘူးဒီကျွန်တော်တို့ရန်ကုန်ဘက်ကလူတွေတော်တော်များများလဲနားလဲကြတယ်ဟိုနယ်ဘက်ကလူတွေကတောတူတောင်သားတွေကရိုးသားကြတယ်ရိုးသားတဲ့ခါကျတော့ဟဲ့ဒီကောင်နင်းစဲုံစင်းတဲ့ဘွားတော်ဟောတာနင်းကိုယူယူမှာပေါ့ဒီလောက်ဖြစ်နေပြီနင်းဘသူတွေနဲ့တောင်တွဲနေတာနင်းကိုယူပါမလားဟဲ့နော်နင်းကိုနင်းအများကြီးပဲတချို့ဆိုဟိုဘယ်လိုပြောမလဲနင်းနဲ့ရေရုပ်ပပဲတောင်ပြောတဲ့လူတွေရှိပါတယ်ဟိုဘိုက်တလုံးနဲ့နင်းကြံခဲ့ရမှာပါမယူလဲမယူနဲ့ဘိုက်တလုံးနဲ့ကြံခဲ့ရမှာပါလို့အဲ့လောက်ထိတောင်ပြောတဲ့လူတွေရှိတယ်ကျွန်တော်အခုချိန်ထိလေတမိသားတန်လန်အဲ့လောက်ကြီးကြာကြာကြီးနေတယ်ဆိုတော့ဟိုအရန်နေကျွန်တော်တို့ပူပူယူနဲ့လုံလုံချွချွမနေကြဘူးကျွန်တော်တို့နှစ်ယောက်ကလေဒါအပေါ်နှင်းဆုံးပြတ်ပြတ်လာကျွန်တော်တို့မှန်တမ်းလေးနဲ့ပုံမှန်လေးကျွန်တော်တို့မောင်နှမတန်မောင်နှမလို့နေတယ်တငငချင်းဆိုရင်တငငချင်းလို့ကျွန်တော်တို့နေတယ်တက်တော့စိုးတိုင်ပင်ကောင်းတိုင်ပင်နဲ့မေတ္တာတရားနဲ့ချစ်ချင်းမေတ္တာနဲ့နေတဲ့တော့ကျွန်တော်ကိုနှစ်တာဆိုတန်ရောစင်ကမြဲသွားတာအဲ့ဒီချိန်မှာကျွန်တော်ဖြုံးသာပြင်လောင်းကြီးဒီလိုမျိုးကြီးထဆီစဉ်လိုက်ရလေဆိုတာကဘာကြောင့်လဲဆိုတော့စောစောလိုပဲ
သူ့ကိုကျွန်တော်တနာလာတာပဝန်းကြီးရလူတွေကျွန်တော်ရှင်းမပြကျင်တော့သူ့ကိုပြောနေတဲ့လူတွေကျွန်တော်ရှင်းမပြကျင်တော့ဘာကြောင့်ကျွန်တော်မယူဘူးဆိုတဲ့အရာတခုကျွန်တော်ရှင်းပြရှင်းပြလို့လည်းနားမလဲဘူးဆိုတော့ကျွန်တော်ကောင်းကောင်းသိဘာလို့ဆိုတချို့ကရှင်းပြပြနေတာနားလဲကျွန်မနားလဲတာအဲ့တော့ကိုကျွန်တော်စဉ်းစားလိုက်တယ်ကျွန်တော်အများကြီးစဉ်းစားတယ်ဒီလိုမျိုးကြီးဆုံးဖြတ်လိုက်တဲ့အချိန်မှာဟုတ်ပြီခြေဒီလိုတကြောင်းရှိတယ်ငါဒီတိုင်းငါရင်ထဲမှာမြေတားတရားတိုင်းငါလုံးမယ်ငါအလုပ်ကိုတော့နှောက်ရက်သွားတဲ့အဖြစ်မျိုးလုံးဝဖြစ်လို့မရဘူးဒါကဝါသနာပါလို့လုပ်ခဲ့တဲ့အရာလည်းဖြစ်တယ်ငါတို့နှစ်ယောက်လည်းပဲစူးစမ်းလို့လည်းငါဒီနေရာထဲရောက်လာပြီနင်းကိုငါယူလိုက်လို့ဒီရုပ်ကိုရက်ပြရမယ်ဆိုတဲ့အဖြစ်မျိုးဖြစ်လို့မရဘူးနော်အနှောက်ရက်ဖြစ်လို့မရဘူးငါတို့နှစ်ယောက်ဆက်လက်ပြီးအောင်မြင်ရတော့ပဲနှစ်ယောက်စူးစမ်းမှာပဲဆိုပြီးတော့နှစ်ယောက်တိုင်မင်းလဲပြီးလဲပြီးရောကျွန်တော်တို့အဲ့လိုလေးစီစဉ်လိုက်တယ်စီစဉ်ပြီးတဲ့အချိန်မှာလည်းကျွန်တော်အလုပ်တွေကိုကျွန်တော်ရင်လာထားခြင်းလုံးဝမရှိဘူးအရင်တိုင်းပဲကျွန်တော်အားကောင်းမောင်းတန်နေတယ်ပဲကျွန်တော်လုပ်တယ်ဒီနေ့ဒီချိန်ထိပေါ့ဟုတ်တိုင်းရပြောကြတာပေါ့အကျိုးတွေကတိုင်းရပြောကြတဲ့ခါကျတော့ဒီသူ့ကိုပြောရများတဲ့အရာတွေအားလုံးကဒီသူ့ပစ္စတ်ပေါက်ကပြန်ထွက်တော့ဘလူးရှိပြန်ကျွန်တော်လားပြန်ရောက်လာတာပေါ့သူကကျွန်တော်ပြန်ပြောတဲ့ခါကျကျွန်တော်အလုပ်ကလောက်ကတာတစ်မျိုးဒီဟာတွေကပြောတာတွေကတစ်မျိုးဆိုတော့ကျွန်တော်ကြတော့စိတ်တွေကညစ်လာစိတ်ညစ်တဲ့သူကကျွန်တော်ကော်မလေးကိုကျွန်တော်စိတ်သူ့ကိုကျွန်တော်စိတ်ညစ်တာမဟုတ်ဘူးပဝန်းကြီးကပြောတဲ့လူကိုကျွန်တော်စိတ်ညစ်လာသူလည်းရှင်းပြနေတာပဲ तू ကကျွန်တော်စာရှင်းပြ तू ကကျွန်တော်စာကို तू ကိုယ်တိုင်ရှင်းပြတာတော့နားလည်သဘောပေါက်မှုမရှိဘူးဆိုကျွန်တော်ရှင်းပြပိုဝေးဝါးပြီပေါ့အဲ့တော့ကိုကျွန်တော်အချင်းကုန်ခိုင်းပြီးရှင်းမပြဘဲနဲ့ဒီပါဇက်ပေါက်တွေကိုကျွန်တော်ပိတ်ဆိတ်ခြင်းနေပြီဒီပြောနေတဲ့လူတွေအားလုံးပဲပါဇက်ပေါက်တွေကျွန်တော်ပိတ်ဆိတ်ခြင်းနေပြီအချင်းတိုင်းကျွန်တော်ယူဖို့ယူမှာကျွန်တော်ကောင်မလေးကျွန်တော်ယူရချက်ကရှိပြီးသားဘယ်အတိုင်းတာဘယ်တိုင်းတာမှာကျွန်တော်ယူပါမယ်လို့ဆိုပြီးကျွန်တော်ရင်စင်မှာတန်လေးနဲ့ချပါလေးရနေဒီလူတွေပြောနေတဲ့အတွက်ကိုကျွန်တော်ဒီနားအဆင်မပြေတော့မပြေလည်းမပြောကဲအဲ့ဆိုဒီပါဇက်တွေကိုပြောနေတဲ့ပါဇက်တွေပိတ်မှရတော့မယ်ဆိုပြီးကျွန်တော်ပိတ်လိုက်တာပိတ်ပြီးတော့ငိမ့်သွားတဲ့အချိန်မှာကျွန်တော်အလုပ်ကိုကျွန်တော်ဆက်ပြီးတော့ run ပြီးကျွန်တော်သွားနေတယ်အဓိကဟန်ရင်းပြပြီးတော့လူကြီးစုံကနဲ့ကျွန်တော်လှုပ်လိုက်တာမဟုတ်ဘူးတကယ်ကိုမိဘဆွေမျိုးအတိုင်းဝိုင်းနဲ့ကျွန်တော်မိဘတွေဆွေမျိုးအတိုင်းဝိုင်းနဲ့ကျွန်တော်ကြက်ကြက်နာနာသွားပြီးတော့ကျွန်တော်မြန်လိုက်တာမြန်ပြီးတော့ကျွန်တော်မိငါလေးကိုအဆင်ပြေရင်ဘယ်နေ့ဘယ်ရက်မှစောင့်မယ်ဆိုလူကြီးသူမနဲ့ကျွန်တော်နှစ်ဦးနှစ်ဖက်အဆင်ပြေအောင်ပြောပြီးထားလိုက်တာပါဟုတ်ကျွန်တော်ကပြောလာတယောက်လေကျွန်တော်ကသူ့ကိုပြန်ပြီးဖြည့်ရှင်းပြတာကျွန်တော်ကောင်မလေးကျွန်တော်ဖြည့်ရှင်းပြတာတယောက်လေသူ့ကိုဝိုင်းပြောင်းလာလူအများကြီးလေလူတယောက်ကစကားနဲ့အများရဲ့စကားနဲ့သူအများရဲ့စကားကိုသူနားယောင်လာတာပေါ့ကြာတော့အများရဲ့စကားကိုနားယောင်လာသူ့ဘက်ကတိုးတော့လေအမှန်ပဲဗျကိုနှစ်ဆိုလေအတိုင်းတာတစ်ခုမှာသူ့ဘက်ကတိုးတော့လေအမှန်ပဲအဲ့တော့သူ့တို့ဘက်ကမှန်နေတဲ့တော့ကိုသူတို့ပြောတာတွေကတန်တရားတွေကမှန်နေတဲ့ကိုကျွန်တော်ကတသက်ပြန်ပြမယ်ဆိုကျွန်တော်ဒီလိုလေးတသက်ပြလိုက်တာပြပြတဲ့အချိန်မှာလည်းကျွန်တော်ကောင်းကောင်းမွန်မွန်နေတယ်ကောင်းကောင်းမွန်မွန်ဒီနေ့ဒီချိန်ကြီးကျွန်တော်ကောင်းမွန်နေတယ်။နောက်လည်းကျွန်တော်ကောင်းမွန်မွန်နေဦးမှာပါ။ကျွန်တော်အလုပ်ကိုလည်းပဲအခုချိန်ကြီးကျွန်တော်သူ့လုံးဝကျွန်တော်အလုပ်ကိုနှောက်ရက်ချင်းဟန်တာချင်းလုံးဝမရှိဘူး။အရင်ထက်တောင်သူကျွန်တော်ပို့ပြီးပံ့ပိုးပေးသေးတယ်။ဟုတ်။ဘလို့အချက်တည်းကြောင့်လဲဆိုအဓိကရှေ့တုန်းကတော့ကျွန်တော်ဖြေခဲ့သေးတယ်လေ။ဒီစပြီးတော့သူနဲ့ကျွန်တော်နဲ့သူ့ကိုကျွန်တော်ကြိုက်တဲ့အချိန်မှာသူ့မှာရေးသားရှိတယ်။ကျွန်တော်မှလည်းကောင်းမွန်လေးရှိတယ်။ကျွန်တော်ကောင်းမွန်လေးဆိုတော့ကျွန်တော်ကအဲ့တော့ဟိုကောင်းမွန်လေးတောင်းနဲ့ကြိုက်တာ။ဒီလိုပဲပေါ့ချစ်တယ်ကြိုက်တယ်ပေါ့အဲ့လိုပုံစံမျိုးကြိုက်တယ်။သူ့မှလည်းပဲကောင်းလေးရှိတယ်။အဲ့ဒါကိုကိုကအခေါ်နဲ့ဆိုနေတော့ကျွန်တော်စိတ်ကဖောက်ပြန်တယ်လို့ပဲထင်ကောင်းထင်လိမ့်မယ်ဒါပေမဲ့ကျွန်တော်ကော်မလေးရှိနေပြီပဲကျွန်တော်သူ့ကိုချစ်တယ်ချစ်တဲ့အခါကျတော့သူ့မှာပိုင်ရှင်ရှိနေတယ်ဆိုတော့ကျွန်တော်ထီလည်းမထီတိုလည်းမတိုဘာမှလည်းမပြောဘူးဘလောက်ဒီကျွန်တော်စားလဲရေးတဲ့အခါကျတော့ကျွန်တော်ကအရက်တော့ပြီဆိုကျွန်တော်တန်ငယ်ချင်းတွေကျွန်တော်ပြောနေတဲ့စကားတုံးရှိတယ်သူတို့ဖွင့်ပြောလိုက်လို့ပြောတဲ့အခါကျကျွန်တော်ဖွင့်မပြောဘူးလို့ငါချစ်တာ तू သိရင်ငါကျင်တတ်ပြီဒီဘွားလို့အဲ့လိုမျိုးပြောပြီးကျွန်တော်နေတာနေလဲနေရောအဲ့မှာကျွန်တော်ကြောင့်လည်းမဟုတ်ပါဘူးသူတို့သမီးသားနှစ်ယောက်ပြတ်သွားတယ်သူတို့အရှင်မပြေလို့ပြတ်သွားတဲ့အချိန်ပဲကြာခမကျွန်တော်ချေးဆိုလဲပြီးလေပဲကျွန်တော်ဘက်ကနေပြီးတော့စူးစမ်းခဲ့တာတနစ်ကြော်လောက်စူးစမ်းလိုက်မှသူကျွန်တော်ပြန်ချစ်တယ်ပြန်ချစ်ရနေပြီးကျွန်တော်ကိုနှစ်ထိကြာခဲ့တာအရင်ညှိရတာတော့မရှိဒီအလုံးနဲ့ပတ်သက်ပြီးတော့ညှိရတာတော့မရှိဘူးတဝင်းတိုးတယ်ဆိုတော့လည်းမသိလို့တူတာအရင်တော့အရင်တော့မသိတဲ့ခါကျတဝင်းတိုးတယ်လေဒီအလုံးတွေကြောင့်ကောင်းကောင်းမသိခုကြာလဲကြောင့်ဆရာသမားလေးနဲ့တွေ့တယ်သမီးမုန်းညူကဘလို့ဘလို့ရှိတယ်သမီးကဘလို့ဘလို့ရှိတယ်ဘလို့ဘလို့လေးပြောတဲ့ခါကျခုနောက်ပိုင်းကျတဝင်းတိုးတာဘာညာလဲမရှိတော့ခုရိုက်ကွေးတွေဘာလေးပါသူပါပြီးဆိုဖတ်တာဘာညာဖြစ်ပြီဆိုတော့ဒီလိုဖတ်ကြတယ်လေဒီလိုမှဟိုလာပြုမှာပေါ့ तू ကမသိတယ်မလားဟိုမော်နီတာကြည့်ပြီအဲ့လိုမျိုးလေးဆိုတော့ဟိုသဘောကျပါလေအဲ့ရောက်မလို့အရင်ညှိရတာတော့မရှိဘူးအဲ့အလုံးနဲ့ပတ်သက်ပြီးတော့ဟုတ်အမေကကျွန်တော်ကိုစပြီးရောဖြစ်ပြီးတဲ့အချိန်မှာနည်းနည်းလေးကျွန်တော်နာမည်လေးထွက်လာတဲ့အချိန်မှာကျွန်တော်သတင်းနေကြတော့ဟိုတကြီးသားအစ်တေထားနေတယ်ဘာဖြစ်တယ်ညာပဲကျွန်တော်ကတကယ်တော့မဟုတ်ပါဘူးစိတ်ကစားပြီးအဲ့လိုဒီလိုပဲပြောရွှင်နေတဲ့ခါကျတော့အမေကကျွန်တော်ပြောတယ်အမေကသားတွေကိုချစ်တယ်နော်တဲ့အဲသူမဟုတ်ဘဲနဲ့အခြားသူတယောက်ကိုယူမယ်ဆိုရင်ဇွာလည်းပြန်မလာနဲ့တော့အမေတို့မိဘလိုလည်းသဘောမထားနဲ့တော့ဟဲ့အဲ့လောက်ထိကျွန်တော်အမေတွေဖေတွေကကျွန်တော်ချစ်တာတက်ကိုသူ့ကိုပို့ချစ်တာခုလည်းကြလဲကြအောင်အဲ့လိုမျိုးအဖေကကျွန်တော်ကိုမြောက်ပေးတာလွန်ခဲ့တဲ့နှစ်နှစ်လောက်လည်းမြောက်ပေးတာမ
ยไปนิ่งไปตาดีรู้ลิฟต์ยังไปรู้ไม่รู้ตาลูกยูรู้มัวเดียวไปรู้ไม่รู้ไปตาลูกยูไม่มาเช่นนั้นตาอยู่มาเวลูกเดียวเลยใช่ไหมพี่อะยูเนี่ยพี่ว่ากูเลยจะเลยจะเอาไอ้ชาวจังหวัดสามสิบหกคนเนี่ยมาได้ไม่แน่จังหวัดยาวว่ะยาวตัวพี่รู้อะไรจังหวัดตาไล่เมียนไปรู้ก็เลยค่ะวันตาไปรู้อาทิตย์เดียวยันดีไปยูไปไล่เมียนไปฮะสนนลาบายเนี่ยมาจามีอยู่ด่าเลยสนนลาบายเนี่ยมาจามีอยู่ด่าเราจังหวัดเนี่ยมาเป็นเมืองละสองไปบ่จังหวัดเดียดีไม่สวยดีนุ่มยาชินีบาเมจังหวัดเสียดมาดีบาไปด้วยจังหวัดพิบีลีเนี่ยบ่เนาะชาวมาจีเจเจลีรอดเดียรอมีบาดีเลยเลยตายไม่ได้ทำมีโคเด็กจีเจเจลีบ่เปล่าจังหวัดเรายอมมาปดูมามาส่องดีเลยเมืองละสองปุ่นแต่มีลีส่องไปบ่อารุลีบ่ฮะไปรุลีปงพอได้ด้วยจังหวัดเสียดีเนี่ยตายไม่ได้กันเสียดีอ่ะว่าเลยโน้ตโน้ตบาร์เนี่ยเนบักาลูดีอ่ะจังหวัดเนบักาลูดีอ่ะโต๊ะตุ๊ดตรงนั้นอยู่เนี่ยกันจ้าลุ่มวิโรเลมันตะค้านแม่บาบานะค้านแม่บาบาหาตาลุชินอเลยเลยไม่มีมูจาวสุรอเลยเลยไม่มีมูจาวဖြစ်တယ်တော့ဟိုဒီဆရာသမားတွေညီကိုတွေတငယ်ချင်းတွေခေါ်သွားမယ်ဆိုနေရာလူတွေလည်းပျော်နေကြမှာကျင်းတည်တယ်အဲအဲ့ဒါကြောင့်မလို့ဟိုတွေ့ကြည့်တော့ပျော်စရာပေါ့တကယ်စောင်းပြီးမှပဲဘယ်လောက်ပျော်ရဆိုသိရမှာအိုက်ဝါကူဝါပဲဘာပဲလဲသူတို့မိဝတ်ဆုံးကျွန်တော်အေးစီအချိန်တန်ရသွားလိမ့်မယ်လို့ပြောတဲ့ကကုပဲဘလောက်ပဲလိုတော့တယ်အချိန်တန်လုံးမှာသရိုးသမီးဝတ်ဆောင်မောကဟိုမရလို့ရှင်လို့ရှင်လို့ရှင်ငါကြိုက်တယ်အလားမရရင်ငါမလိုက်ဘူးဆိုနေပါအောင်နေပါအောင်နဲ့ပြောတာကိုတွေ့တော့တွေ့တာပါလေဒီလကုံလောက်ကြသရိုးသမီးဝတ်ဆောင်လေးလဲကြာကြာနာနာလေးလဲစုံစမ်းပြီးချုပ်မယ်ပြီးတော့မိတ်ကပ်ကလေးကိုလဲလောလောထဲတော့တွေ့တယ်တာတော့ကိုသာကြီးတော့တွေ့တယ်တွေ့တာပဲဘလို့ဖြစ်လာမလဲမသိဘူး तू ကပတ်သက်တယ်အရင်တော့မပွေးနိုင်ဘူးဗျအကြောင်းလို့အပြင်မှာတော့စုံလို့စုံကြည့်ရမှာပေါ့ကိုသာကြီးနဲ့တော့ဟိုဘလိုပဲဖြစ်တသက်မှာတမင်္ဂလာဖြစ်တဲ့အတွက်ဒီလိုနမကြီးမိကက်ဆရာတယောက်နဲ့ဟိုကျွန်တော်ကောင်မလေးဘောနော်ပြင်တော့ပြင်ပေးဘူးခြင်းတယ်ဒါပေမဲ့ဆက်တည်းအရန်တောင်းမှလည်းကြောက်တယ်အဲ့ဒါကြောင့်မလို့နည်းနည်းအပြင်မှာတော့ဆက်တော့ဆက်သွဲကြည့်ရမှာပေါ့ဟုတ်ပါလေအဓိကဒီချိန်นี่သူ့ကျွန်တော် surprise ဆိုဘာမှမရှိတာကျွန်တော်တို့ချစ်သူနှစ်ဦးကိုနှစ်တာတလန်းတော့လာကျွန်တော်တို့ချစ်သူများနေလည်းမရှိဘူး February 14တွေပါလာပြောလဲကျွန်တော်အမြဲတမ်းကျွန်တော်တို့အဲ့လိုကျွန်တော်လူရော့ February 14လည်းမသိဘူးမိုးနေပေါ်လည်းမသိဘူးဒါအပေါ်လုံးပဲပါလားတရက်တော့ရက်တော့တတ်မှတ်တယ်တော့ရှိတယ်မိုးနေပေါ်လည်းသူ့လည်းကျွန်တော်တခါမှလည်းလုံးမလို့ကျွန်တော်လည်းပဲဒီဟိုဟာပြုကမှနှစ်ခါလားမသိဘူးလုံးပေးဘူးလေအဲ့လားပဲသူ့မိုးနေပေါ်လည်းကျွန်တော်တခါမှမလုံးပေးဘူးကျွန်တော်ကိုလည်းပဲမိုးနေဆိုပြီးဟိုဟာမလုံးနဲ့ချစ်သူများနေလည်းပဲတပူးတူးနဲ့ဘဲသွားလျှောက်လည်းမလဲမနေဘူးအဲ့ဒီလိုမနေခဲ့လို့လည်းကျွန်တော်တို့မြင်တာဘာလို့တို့တချို့ကြလဲကျွန်တော်တို့မြင်တာဗျအဲ့လိုနေရုနေမြက်လေးပဲဖူးယူသဲချစ်ကိုနဲ့ပြီးလို့ချင်းလို့ချင်းဆဲကဆိုကားနေကျွန်တော်တို့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကြတဲ့ချစ်တဲ့ကိုလေးတဲ့တွေတဲမနေတော့နေတိုင်းချစ်တယ်ဒါပဲကျွန်တော်သိတယ်နေတိုင်းချစ်နေရကျွန်တော်သိတယ်လူချစ်ရောက်လာလဲကျွန်တော်လူကြီးချစ်ရောက်တယ်ဒီလူကြီးတွေရှစ်မှာယူသေးရမယ်ကန့်ချရမယ်ဆိုတာသိလို့ရှိရင်ကျွန်တော်ယူသေးသေးကန့်ကန့်ချရနဲ့နေတယ်ခလေးတွေရှစ်မှာလေးစားအောင်နေရမယ်ဆိုတာသိရင်ကျွန်တော်တို့နှစ်ယောက်ခလေးတွေရှစ်မှာလေးစားအောင်နေတယ်အပြင်ရောက်သွားရင်လည်းပဲဟိုဟိုဂမှုချူတို့တဲပဲနေတာမရှိဘူးမရှိတဲ့ခါကျကျွန်တော်တို့နှစ်ယောက်ကမြစ်တာတွေအစောစောပြောနေကြမှာပုံမှန်လေးပေါ့เออโจ้ตะช่องหลูอย่างนี้แลไม่จิบผู้อย่างนี้แลไม่เล่นปုံมันเล่เว้ยဆိုတဲ့ခါကျကျွန်တော်တို့โจ้อ่ะမပြက်ဖဲနဲ့ကိုနှစ်ထီဒီချိန်ထိမြင်းနေတယ်လို့ကျွန်တော်အဲ့လိုခံယူတာကျွန်တော်ကတော့ဘာလေးပြောခြင်းလဲဆိုတဲ့ခါကျတော့အဲအခုလို့အိမ်တော်ပြုတ်သွားလဲပဲအရင်လိုလူပြိုးပွားလေးလို့ချစ်ကြပါလို့เนาะဟိုဟာတာလေးတွေလို့လဲပဲအရင်တော့ကလို့ပဲကျွန်တော်ဖန်နီးနေဦးမှာပါအားလုံးရီမောပျော်ရွှင်စိတ်ချမ်းသာဖို့ဆိုရင်ကျွန်တော်ဟာတာကိုဘယ်လိုမျိုးမဆိုကျွန်တော်စူးစမ်းဖို့အသင့်မှာအားလုံးကျမ်းမှချမ်းသာကြပါစေလို့ဟုတ်